တိတ်ချစ်တဲ့ကျမချစ်သူဖြစ်တာမလားကြောင့်နေသူမိကိုတာမေတ္တာစင်မေတ္တာမနဲ့ငါချစ်နေသူရုပ်ဆိုးလဲမေးတယောက်တာငါဘဝမှာချစ်စုဘူးဟုတ်ကဲ့ဟုတ်တယ်ဘူးလေကိုရဲ့မိမယောက်ချင်းရဲ့ဘူးချိန်မှဆိုးဆိုးလို့အစမပြေရမေးတာရင်ချောသူတိုင်းရှောင်မတွေးနေချစ်သူရဲ့ပျော်ရွှင်အောင်ထားမေဘမစိုးကစီးလို့ရင်ဆိုင်မေဒီကပါမြေကြီးတဲ့ပဲလီပင်လို့ရှိလေကိုလိုက်တက်ပြင်းမယ်မင်းရဲ့ပေါင်းမှာဒုက္ခပေးရဲ့ဝက်ချက်ကိုရဲဖောက်ပြင်းမယ်ယို့မပြေတက်လဲအော်မစင်တက်လဲဒီနေ့မေကလာခမ်းမထဲမှာတူလက်ချက်မယ်ဟိုးကောင်းကကြီးကိုကြည့်အဲ့မှာတိတ်ရွံ့များစွာရှိမယ်ဟိုဒီရေပတ်ထက်ကိုကြည့်ရင်မင်းတို့ရှင်များစွာရှိရဲ့ဘာဖြစ်ဖြစ်ဘာလုံးလုံးမင်းရဲ့အတွက်ဆိုငါအမြဲပြုံးစိတ်ကောက်ရင်အမြဲချုံမယ်သွားလိခေါ်တဲ့ကိုအသက်တော့ရှင်တော်လက်ချက်ပြင်းရဲ့လိုလိုက်မလားပြောမင်းစိတ်ချမစ္စတာဖောက်ပဲမင်းကြည့်နေရင်ပြီးရောတောက်ဆုလက်ကလေးလေးလိုကယူဆိုင်မလားပြောတဲ့ရဝင်မစ္စတာရင်တော့၆သိမ့်မဲ့လူမျိုးရွှေအောင်ထားမေဘမစိုးကစီးလို့ရင်ဆိုင်မေဒီကပါမြေကြီးတဲ့ဆက်ကပါတူဆောင်းလန်ချူတချို့တချို့မချစ်သူဖြစ်တာမလားချစ်နေတယ်မိကိုယ်တာမေတ္တာစင်မေတ္တာမနဲ့ငါချစ်နေသူရုပ်ဆိုးလဲမေတ္တာရောက်တာငါဘဝမှာချစ်စုဘူးဟုတ်ကဲ့ဟုတ်တယ်ဘူးလေကိုရဲ့မိမယောက်ချင်းရဲ့ဘူးချိန်မှဆိုးဆိုးလို့အစမပြေရမေတ္တာရင်ချောသူတိုင်းရှောင်မတွေးနေချစ်သူပြောရွှင်အောင်ထားမေဘမစိုးကစီးလို့ရင်ဆိုင်မေဒီကပါမြေကြီးတဲ့ဒါဆိုလည်းကလေးလေးတို့ကယူဆိုင်မှာလာပြော။အဲ့ရဝင်မစ်ဆိုင်ရင်တော့၆သိမ့်မဲ့လူမျိုးပေါ့။